Mandalin Dine de Dadi, Nyao Mune, Began, Kabam, we need de da, Payame, Taushia, Tongzette, Kupaya di Sapong, Pitu Gabinane, Kupaya Dwishi, Sinudom Ya Pumyobi, Nayambaji Togo, Lila Nijang, Shian to de the Nane, and Yuta Yarai Uzi Tana, Began Tanagwe, Tawin Shidumya Tanga, Tiabade, Began, Kabam, we need de Dashi, Payame, ထောင်ရှိရာ၃၁ကုဖရာသည်ညာဦးမျိုးမှာပကံမျိုးဟောင်းသွားကားလန်ပြီးခေမကဖရာဝင်းနီးတွင်တည်ရှိကကုဖရာကိုမုံငါမုတ်ဖြစ်တိဆောက်ထားပြီးအရှိပဲလက်မုတ်တွင်ထိုင်တော်မူစင်းနုတော်တစုနှင့်ကြံမုတ်လေးမုတ်တွင်မဲ့ရဲစင်းနုတော်လေးစုဖြစ်တိဆောက်ထားသည်ကိုတွေ့ရှိလေ့လာနိုင်ပါသည်။ မုံငါမုတ်ရှိသည့်ကုဖရာမဲထောင်ရှိရာ၃၁ကိုနရပတိစီသူမင်းကြီးဤသားတော်ကင်ကတ်သူမင်းသားနှင့်ဇနီးညောင်ရမ်းကြီးသမီးတို့နေထိုင်ကြသောအိမ်ယာတွင်တိဆောက်ထားသည့်အိမ်ယာကြောင့်ဖြစ်ကြောင်းဖရာမဲထောင်ရှိရာ၃၁ကုဖရာကိုအိမ်ယာကြောင့်ငါးမျက်နာကုဖရာလို့ခေါ်တွင်ကြပြီးပကံခေ ရှေးအောင်ဆောက်အောင်များတွင်အနည်းငယ်များလောက်သာရှိသောပုံစံမုံငါမုတ်ဖြစ်တိဆောက်ထားသည့်အမျိုးအစားဖြစ်သည့်အပြင်ခပ်ပူပူတီဟိုပုံပထိုးပုံစံဖူးတွေ့နိုင်ပါသည်။အိမ်ယာကြောင့်ငါးမျက်နာကူဖရာတွင်နယံများ၌ကပ်ထားသောညောင်ရမ်းကြီးသမီးရေးထိုးထားသည့်ကြောက်စာချက်များရှိရာ ယခုအခါပကံမြူဟောင်းရှိရှေးအောင်သူတည်တနာပြတိုင်းပကံတွင်လိလာဖက်ရှုနိုင်ကြောင်းသိရပါသည်။ဖရာမဲထောင်ရှိရာ၃၁ကုဖရာဤတောင်ဘက်တွင်ခေမကဖရာအစုဝေးအရှိဘက်တွင်ထီလိုမင်းလိုဖရာရွှေလိတ်တူဖရာရွှေလိတ်ပေါက်ဖရာတကြားဖရာတကြားဟိဖရာဥပါလိသိမ့် ညောက်ဖက်တွင်စတုမူခဖရာရေမနာဖရာအစုဝေးနှင့်အနောက်ဖက်တွင်မင်းဟိုချမ်းသာဖရာမင်းမျော်ရာဇာဖရာနှင့်အာနန္ဒာဖရာတို့အားတစ်ဆက်တစ်ဆက်ထဲဖူးမျော်လိလာနိုင်ကြောင်းသိရပါသည်ရှင်။ဒီသတင်းကိုညောင်းကရင်ပြန်ဆက်ကပေးပို့ထားခြင်းဖြစ်ပါသည်။